တောက်ကျွေရဲ့ရက်နယ်ပဲတိုက်ဆိုင်ပြီးပြောတာဖြစ်တဲ့အတွက်ကြောင့်ယာတိလာရာဟာတကယ်ယာတိလာရာအမှန်ဆိုလို့ရှိရင်ဒါကလေးမရနိုင်ဘူးโอเคအဲ့တော့အကြတော့မင်းကလေးတွေရဲ့ญาติลาได้ยะเนี่ยရှင်ပြီးတော့มาต้าอุจွေရက်ကိုစဉ်းစားရတာပေါ့เนาะအဲ့တော့ต้าอุလေးတွေอ่ะจ้ะတော့ဒီမိမရဲ့တက်အိမ်ထဲမှာသူ့ရဲ့ပြင်းပြတက်တန်းอ่ะ3ရက်ရှိတယ်ตุ๊กโบလေးတွေอ่ะလည်းပဲတိမ်ထဲကိုယောက်လာပြီဆိုလို့ရှိရင်သူ့ရဲ့တက်တန်းอ่ะ3ရက်ရှိတယ်အဲ့ဒီ3ရက်အတွင်းမှာတိုက်ဆိုင်มาတာလင်းသူอ่ะကလေးရတယ်အဲ့တော့ต้าอุจွေရက်เนี่ยရှောင်လိုက်မယ်ဆိုလို့ရှိရင်ကလေးရနိုင်ကြီးอ่ะအတော်ကြီးကိုနည်းတယ်အဲ့ဒီအတွက်ကြောင့်အမားတို့ကယာသီမလာခင်တပတ်ကလည်းတောက်မကြွေသေးဘူးယာသီလာပြီးတပတ်ကလည်းတောက်မကြွေသေးတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီတပတ်ပေါ့နော်ရှေ့တပတ်နောက်တပတ်မှာအတူနေတယ်ဆိုလို့ရှိရင်ကလေးရနိုင်ကြီးအတော်နေတယ်ဆိုပြီးတော့အမားတို့မှတ်သားထားတာဟုတ်ရနိုင်ကြီးအတော်နေတာပေါ့နော်ဟုတ်တယ်တရားရခိုင်နှုံးတော့ဘယ်အောင်အမားတို့ပြောလို့မရဘူးပေါ့နော်ဟုတ်ကဲ့နောက်တစ်ခုသိချင်တာပေါ့နော်ဒါကြော်ဝင်းနဲ့မေးလိုက်တာပေါ့ဒီ during sex ပေါ့နော်ဒီ during sex ဆိုတာဒီ during period ပေါ့ယာသီလာနေတဲ့အချိန်မှာရောကျွန်တော်တို့အတူနေလို့ရှိရင်ရောကိုဝင်ရနိုင်ပါလားခင်ဗျဟုတ်တယ်အဲ့ဒီမိကုန်းကအရန်ကိုမေးကြတယ်နောက်ပြီးတော့ဒွိဟာတွေလည်းအရန်များတယ်ပေါ့နော်အဲ့တော့အမားတို့ကယာသီလာတာကိုရေဘူးရဒီကလေးရတာကိုပေါ့နော်ကိုဝင်ရသွားတာကိုအဓိကကတော့တောက်ကျွေတဲ့ရက်နယ်ပဲတိုက်ဆိုင်ပြီးပြောတာဖြစ်တဲ့အတွက်ကြောင့်ယာသီလာတာဟာတကယ်ယာသီလာတာအမှန်ဆိုလို့ရှိရင်ဒါကလေးမရနိုင်ဘူးသို့ပေမဲ့ဒါယာသီလာတာမဟုတ်ဘဲနဲ့ပုံမှန်မဟုတ်တဲ့သွေးစင်းတဲ့ဟာကိုကိုကယာသီလို့သတ်မှတ်လိုက်တယ်ဆိုလို့ရှိရင်တော့ဒါဟာကလေးရသွားနိုင်ပါတယ်ကျေးဇူးတင်ပါတယ်အဲ့တော့ထပ်ပြီးတော့မေးချင်တာလေးရှိပါတယ်ပေါ့နော်ခုနဟာကိုဆက်ပြီးတော့မေးလိုက်ပါဟုတ်ကဲ့အဲ့တော့ဟိုဒီယာသီမလာခင်9ရက်နဲ့လာပြီး9ရက်မှာဘယ်ဟာကြာပို့ပြီးတော့ safe ဖြစ်ပါလဲခင်ဗျအဲ့လိုမျိုးရှိပါလားအဲ့လိုမျိုးတော့မရှိဘူးဟုတ်ကဲ့မရှိဘူးဆိုတာကြတော့အမတို့စာထဲမှာတော့ဒီဟာပို့ပြီးတော့ safe ဖြစ်တယ်ဘယ်ပီရီယက်ကပို့ပြီး safe ဖြစ်တယ်ပေါ့အဲ့ခုနကယာသီရှင်းတော့ပေါ့နော်အဲ့ဒါကိုပြောထားတာတော့မရှိဘူးတကယ်တမ်းအမတို့ကဒီကလေးရဖို့အမကခုနပြောသလိုပေါ့ ovulation period နဲ့ပဲတွေ့တာဖြစ်တဲ့အတွက်ကြောင့်ဒီ period နှစ်ခုမှာဘယ်ဟာပို့စစ်ဖြစ်တယ်ဆိုတော့မရှိပါဘူးပေါ့နော်ဟုတ်ကဲ့ပါခင်ဗျကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ထပ်ပြီးတော့မေးချင်တာလေးရှိပါတယ်အဲ့ဒါဘာလဲဆိုတော့ဒီလိုယာသီမလာခင်ရောလာနေရောလာပြီးရောဒီလိုမျိုးအတူနေလို့ရှိရင်ကြတော့ဟိုဘယ်လောက် percentage ရှိပဲသူက safe ဖြစ်ပါလဲခုနဆင်မပြောသလိုပဲ 100% တော့ safe ဖြစ်ဘူးပေါ့ဒါပေမဲ့ဘယ်လောက် percentage ရှိတော့ safe ဖြစ်နိုင်လဲခင်ဗျအဲ့ဒါလေးသိချင်ပါဒီယာသီမလာခင်တပတ်နဲ့ယာသီလာပြီးတပတ်အတွင်းမှာပေါ့နော်အဲ့ဒါကလည်းပဲအဲ့အမားကပြောသလိုပေါ့ဒီဟာကတကယ်ကိုယာသီလာလားပုံမမှန်သွေးစင်းနေရလားအဲ့ဒီပုံမှာပဲပြောရမယ်အဲ့တော့ဘလောက် percent safe ဖြစ်တယ်ဆိုတော့တကယ် safe method ကိုသုံးမှသာလင် safe ဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါဟုတ်အခုနောက်ထပ်တစ်ခုမေးချင်တာက main ကလေးတယောက်ကပေါ့နော်ယာသီလာလို့ရှိရင် stress ကြီးရှိတယ်စိတ်မကြည်တာရှိတယ်စိတ်တူတာရှိတယ်စိတ်တူလွယ်တာလည်းရှိတယ်ပေါ့နော်အဲ့လိုမျိုးအခြေအနေမျိုးမှာဆိုရင်သူ့ရဲ့ချစ်သူကောင်းလေးတယောက်အနေနဲ့ဒီ main ကလေးကိုဘလို့ view ဆိုင်မှုတွေပေးတယ်လဲဆိုတာလေးလည်းရှင်းပြပေးပါအောင်ခင်ဗျဒါတော့မိမတွေအလိုချင်ဆုံးသောဆန္ဒလိုပဲပြောရမှာပေါ့။ဘာဖြစ်လို့လဲဆိုတော့ဒီချိန်မှာ stress တွေများနေတယ်။တချို့ဆိုရင်စိတ်တက်ကြတယ်။တချို့ဆိုရင်ဒေါသတွေထွက်တယ်။အဲဒါတွေအကုန်လုံးကိုကိုယ်ကောင်လေးကနားလေတယ်။ကိုယ်ကျင်နာပေးတယ်။အဲကိုယ်စုဝင်လဲခံမယ်။ကိုယ်စိတ်တက်ကြနေလဲအားပေးမယ်။ဒါဆိုလို့ရှိရင်တော့မိန်းကလေးအနေနဲ့ခံစားရတာတွေကတဝက်မကောက်တက်တာမှာပါ။အဲတော့နှွေးထွေးပေးပါကျင်နာပေးပါပေါ့နော် tender loving care လေးပေးပါလို့ဆံမတော့ပြောလို့ပါကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ထပ်မေးချင်တာကတော့ကျွန်တော်တို့ဒီ Z Fan Lady Page မှာမေးထားတဲ့မေးခွန်းလေးထပ်မေးချင်ပါတယ်အဲ့ဒါကတော့ဒီကိုဝင်ဆောင်တွေအတွင်းမှာ safe sex လုပ်လို့ရပါလားလို့မေးပါရခင်ဗျဟုတ်ကိုဝင်ဆောင်တွေအတွင်းမှာကိုဝင်ဆောင်ချိန်မှာဒီ sex လုပ်လို့ရပါလားဘယ်လို period ထိလို့ဟိုအတူနေခွင့်ရှိလဲပေါ့နော်အဲ့ဒါလေးကိုမေးထားပါရခင်ဗျအဲ့ဒါကတော့လေအရန်ကြီးကိုဟိုသိချင်ကြတယ်ပေါ့နော်ဟုတ်ကဲ့အရန်ကိုဖြစ်တောင်းဖြစ်ခဲရှိတယ်အဲ့ဒါဘာလဲဆိုတော့ခါကြတော့ तू อ่ะမတို့သူတေသနာစာတန်းနေမှာ तू ရှိတယ်အဲ့ဒါဘာလဲဆိုတော့ဒီမျိုးသမီးอ่ะဒီလမှာတောက်ကြွေတယ်အမျိုးသားနဲ့အတူနေလိုက်တယ်ကိုဝင်ရသွားတယ်ဟုတ်နောက်လမှာကိုဝင်ရှိနေပြီဆိုသိပြီးတော့အမျိုးသားနဲ့အတူထပ်နေတယ်အရန်ဖြစ်တောင်းဖြစ်ခဲအခြေအနေဒီမှာအဲ့ဒီအမျိုးသမီးอ่ะတောက်ထပ်ကြွေနေတယ်အဲ့ဒီအချိန်မှာကိုဝင်ရလာတယ်အဲ့ဒီလမှာ
ကလေးကထပ်ဝင်လာတယ်။အဲ့ဒီခါကျတော့အဲ့လိုမျိုးပေါ့ double ovulation နဲ့နှစ်ခါကိုဝင်ရပြီးတော့တိမ်ထဲကိုအမွှာအနေနဲ့ဝင်လာမျိုးလေးတွေတော့ဖြစ်ဘူးတယ်လို့စာထဲမှာရေးထားတာတော့ရှိတယ်။တကယ်တမ်းအဲ့လိုမျိုးကိုဝင်ရနိုင်လားဆိုတော့အလွယ်တကူပြောရရင်တော့အလွန်အလွန်ဖြစ်ခဲ့တယ်လို့ပဲပြောရပါမယ်။အမားတို့စာတွေထဲမှာတော့အဲ့လိုမျိုးဖတ်ဘူးတာမျိုးရှိပါတယ်။ဟုတ်ကဲ့။ဟိုနောက်တစ်ခုသိချင်တာတော့ဒီလိုမျိုးထပ်မေးထားတယ်မိကွန်လေးကဒီကိုဝင်ဆောင်နေခြင်းအချိန်မှာပေါ့နော်။ဟို sex လို့လို့မရဘူးဆိုပြီးတော့လည်းသိရပါတယ်။အဲ့တော့ဘယ်လိုအချိန်မျိုးကိုဝင်ဘယ်နှလကျမ်းမှာလူပြန်နေလို့ရလဲဆိုတာလေးလည်းသိချင်ပါတယ်ခင်ဗျာ။ဟုတ်တယ်အဲ့ဒါရကြတော့လေတော်တော်လာမေးတယ်ပေါ့ဟုတ်ကဲ့ကိုဝင်ဆောင်10ယောက်မှ9ယောက်တော့ကအဲ့ဒီအကြောင်းကိုမအားလို့မေးကြတယ်ဟုတ်အဲ့ဒါကကြတော့အမားတို့ရဲ့ကလေးလေးပေါ့ပိုက်တဲ့ကလေးလေးကိုတကယ်တမ်းကကြတော့တိမ်ထဲမှာသူ့ရဲ့ရေမွာရေနဲ့ဒီတအိမ်နဲ့အဆင်ဆင်ပေါ့နော်အမားတို့ကာကွယ်ထားပြီးသားဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်အတူနေတာနေလို့ရပါတယ်ဒါပေမဲ့အတူနေတာကိုရှောင်ရှားတဲ့ condition တွေရှိတယ်အဲ့ဒါကဘာလဲဆိုတော့ကလေးနေထားမမှန်ဘူးအချင်းကအောက်ကျနေတယ်အဲ့လိုမျိုးတွေပေါ့နော်အဲ့တကယ်တဲ့ special condition တွေရှိရဲ့အဲ့လိုမျိုးတွေဆိုလို့ရှိရင်တော့ OG နဲ့တေချာ timing မှာဆရာမကကျွန်မဘယ်ချိန်လောက်ထိအမျိုးသားနဲ့အတူနေလို့ရလဲတေချာဆွေးနွေးပါဒါကြ individualize ပါအဲ့လိုမျိုးတေချာဆွေးနွေးပြီးတော့မှဒီ OG ကသူအကြံဉာဏ်ပေးပါလိမ့်မယ်အဲ့အကြံဉာဏ်ကိုလက်ခံသင့်ပါတယ်နောက်တစ်ခုက access ကတော့ရတယ်နေပါဆိုလို့ရှိရင်ကျွန်မတို့ပုံမှန်ပေါ့တမယိုးကြနီလန်းနေနဲ့အစီရင်ပြောရအောင်တော့တတောင်းတတားငင်းကြတော့အနေသားအဲပုံမှန်အနေသားနဲ့နေလို့ရပါတယ်ထူးခြားဆန်းပြားသောအနေသားတွေကတော့ကိုယ့်ရဲ့ဇနီးကိုပေါ့နော်အဲငင်းညာတော့အပြင်ရှောင်ရှားတင်ပါတယ်လို့ဒါတော့ဆင်မကျင်ပေးရဟုတ်ကဲ့ပါခင်ဗျကျွန်တော်တငယ်ချင်းတွေထဲမှာလည်းကြားဝရပေါ့နော်မျိုးသမီးကကိုဝင်ရှိသွားတယ်အဲအတူတူနေလို့မရတော့ဘူးပေါ့နော်အဲ့တော့ကျွန်တော်ကြားဘူးတာကတော့ဒီလက်အရန်နှုတ်သိလို့ရှိရင်ကျတော့တူတူနေလို့မရဘူးလို့ကြားဘူးတယ်ခင်ဗျအဲ့ဒါဟုတ်ပါလားဟုတ်တယ်အဲ့ဒါလည်းမကုနာပြောတဲ့ special condition တွေပေါ့နော်အဲရန်လာနှုတ်သေးတယ်အဲ့ဒါပြောမျိုးသမီးကဘိုက်တွေအောင့်နေတယ်သွေးတွေဆင်းနေတယ်ဒီကလေးပြက်ချင်တယ်လို့ဖြစ်နေတယ်ဟုတ်ကဲ့ဒါမျိုးဆိုလို့ရှိရင်တော့ရေဘူးရအားဖြင့်ကိုအမျိုးသားအမျိုးသမီးကရှောင်သွားလိမ့်ရှိပါတယ်ဒီ sex ကိုပေါ့နော်အဲ့တော့အဲ့လိုအနေအထားမျိုးမှာကိုကိုတိုင်းလည်းပဲကလေးကိုချစ်တဲ့စိတ်ဇနီးကိုချစ်တဲ့စိတ်နဲ့ရှောင်တာရှိတယ်လို့ကိုတကယ်တမ်းပြန်ပြီး relation ကိုတိဆောက်ချင်ပြီဆိုလို့ရှိရင်လည်း OG နဲ့တေချာဆွေးနွေးတိုင်ပင်ပြီးတော့အကြံဉာဏ်ယူပါလို့မအကြံပေးလို့ပါတယ်။ဟုတ်ကဲ့ပါမမကျေးဇူးတင်ပါတယ်။အဲ့တော့နောက်ဆုံးမိန်းကလေးတစ်ခုမေးပြရစီအဲ့ဒါတော့ဒီကလေးမွေးပြီးတဲ့အချိန်မှာဟောပေါ့နော်ဘလောက်အချိန်ကြာသွားတဲ့အချိန်ကြာလို့ရှိရင်အတူပြန်ပြီးတော့ကို့ယောက်ျားနဲ့ပြန်ပြီးတော့အတူနေခွင့်ရှိလဲဆိုတဲ့ဟာလေးဖြေကြားပေးပါဦးမမ။အဲ့ဒါကတော့အမားတို့ကလေးမွေးရဲ့မျိုးသမီးတွေပေါ့နော်ရိုးမွေးတာပဲဖြစ်ခွဲတာပဲဖြစ်အမားတို့ရေဘူးရအကြံပေးလိုက်တာတော့တမီးရေ45ရက်ရှောင်မှာနော်45ရဲ့အမျိုးသားနဲ့ရှောင်ပါတော့အဲ့ဒါကတော့တေချာအမားတို့ကြံပေးလေးရှိတယ်။အဲ့ဒါကကြတော့45ရဲ့အတွင်းမှာကြတော့အမားတို့ရဲ့ဒီကလေးမွေးပြီးတဲ့တအိမ်အားပေါ့နော် normal pelvic structure ဘက်ကိုပြန်ပြီးတော့တိဆောက်တယ်ဆိုလိုရတော့လောလောကူပြောရရင်တော့တအိမ်ကျုံတာတွေပုံမှန် normal အနေထားကိုပြန်လဲတိဆောက်နေတာဖြစ်တဲ့အတွက်ကြောင့်45ရဲ့အတွင်းမှာတော့အမျိုးသားနဲ့အတူနေခြင်းတော့ကိုရှောင်ရှားတင်ပါတယ်Zifam, caring for well-being.